ဒါလေးကတော့ကျမရဲ့မနက်စာပြင်ဆင်မှုလေးပါပါဝင်ပစ္စည်းနေရတော့ကျဲဥပါမယ်တခွားသီးပါမယ်အသင်းလုပ်ပြီးသားရှာပါသီးပါမယ်ချစ်ပါမယ်အဲ့ဒါလေးကိုမှရောပြီးတော့မှလဲရတာပေါ့နော်အခုဒီမှာပြထားတဲ့လိုမျိုးလေးကိုသေးစိတ်လေးကြည့်ပြီးတော့လိုက်လို့ကြည့်ပါအရင်စားကောင်းပါတယ်ကျမတော့အများကြီးမစားဘူးဝိတ်တက်မှာဆိုလို့ကျမတို့လေဒီလောက်ဝါသနာပါလားလို့မေးလို့ရှင်အမှန်ပြောရရင်ကျမဒီငွေစာချင်းဒီဝါသတာတစ်ခုလိုတော့ဖြစ်နေပြီပေါ့နော်ကျမရဲ့အဓိကဝါသနာကတော့ဒီဇိုင်နာတစ်ယောက်ဖြစ်ရှင်ပါတယ်အတွက်လည်းကျမအလုပ်တွေအများကြီးစူးစမ်းနေပါတယ်ရှင်ဒီနေ့မှာဒီဇိုင်နာတစ်ယောက်အဖြစ်နဲ့ရက်တည်နိုင်မယ်ဆိုတဲ့စိတ်ကူးရင်အိမ်မက်တော့ရှိတာပေါ့နော်လူတိုင်းမှာအိမ်မက်ဆိုတာတော့ရှိကြပါတယ်အဲ့ဒီအိမ်မက်ကိုပဲအကောင့်ထဲမဖော်နိုင်ကြတာပေါ့နော်ဒါပေမဲ့ကျမကတော့ဖော်နိုင်အောင်စူးစမ်းနေပါတယ်အားလုံးကိုယ့်ရဲ့အိမ်မက်တွေကိုအကောင့်ထဲဖော်နိုင်ကြပါစေကဲဒါလေးကတော့ကျမရဲ့မနက်စာလေးပေါ့နော်အရန်လှပတည်တတ်တော့ပဲဒီနေ့ဘလော့လေးကတော့ဒီလောက်ပါပဲရှင်အားလုံးစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေ